အမျိုးသားတွေကယောဂီနံပါတ်95ယောဂီကသရပလင်ကန်းကြီးကျင့်နေလေဒီမနေ့သရပလင်ချိန်သေးလားချိန်ပါလေဗျာဟုတ်ပြီမာမလင်9နာရီဒုတိယကြိမ်ထချိန်တော့စချေရနေဆုံးတဲ့တိဒုက္ခဝေဒနာမှာဒေါသတွေရှိသေးလားမရှိပါဘူးဗျာအော်ပထမ9နာရီကတဏှာကိုအမြင့်တက်ခဲ့တော့တဏှာပြန်မပေါ်တော့တင်ပါဗျာစချေရနေဆုံးတဲ့တိမာပလင်ဒုက္ခဝေဒနာတွေနဲ့အောက်မှာတက်ပြီးနေစိတ်မှာမခံခြင်းနဲ့ဒေါသယုံခံခြင်းနဲ့လောဘစသည့်ကိလေသာတွေမပေါ်တော့ပယ်တတ်ဆရာရှိသေးလားမရှိပါဘူးဗျာစိတ်တဲ့ဘက်နဲ့နေလေစိတ်တဲ့ကိုကြည်လင်အေးမြပြီးတော့မှအေးချမ်းနေပါလေဗျာဟုတ်ပြီသမုတ်စေတာပံဆိုတာပြန်ပြီးမီးမွေးကြည့်တာတောက်အောင်မလားလို့မတောက်တော့ဘူးဆိုစိတ်ချမသွားဘူးလားစိတ်ချသွားပါစိတ်ချသွားပြီသေတော့လဲငြင်းချမ်းတော့မှာဘူးတင်ပါဗျာရှင်တဲ့အခါတဲ့သေတဲ့အခါဘယ်အချိန်ကပိုကောင်းလဲဆိုရင်တည်တဲ့အချိန်ကပိုကောင်းပါလေ။ဘာဖြစ်လို့လဲဆိုတော့အခုကငရှင်းအရှင်ဖမ်းသူတွေဖမ်းလို့မမိ။တည်တဲ့အခါကျတော့ခန္ဓာအားကျပြီ၊မန်နေကျပြီ။နောက်နေ့ရှိသေးတယ်၊နောက်ငါကျန်းသာကျန်းမာသေးတယ်၊နောက်တစ်ချိန်ဆိုတာမရှိတော့။ခန္ဓာကိုယ်ကြီးကလည်းမညာမတာတည်တဲ့ဒီအောင်ရှင်းရှင်းလင်းလင်းကြီးတိုးတိုးပြီးတည်တဲ့ဒီသတ်နေတာလည်းသိနေပြီ။ခန္ဓာကြီးကိုလည်းမုန်းလာပြီ၊ဘဝကိုလည်းမုန်းလာပြီ။အဲ့တော့ဦးဇင်းတို့တရားကျင့်တဲ့ကျင့်စဉ်တွေရတဏှာကိုလည်းဆွန့်လွတ်ပြီးသတ်ထားတဲ့လူကြောင့်မှတပအချားမရှိတော့ဘူးဆိုပြီးတော့တခါတည်း600ငင်းရပြီးဝင်တော့တာပဲပြန်မလာတော့တင်ပါဗျာအဲ့မှာအေးဒတ်အငင်းဒတ်နဲ့သေးတော့အေးတဲ့ငင်းနေဘောကရောက်တယ်တင်ပါဗျာနော်အဲ့လိုမဟာပလင်ကျင့်စဉ်တိုးကျင့်တာတိုးပြီးစင်ရလာတိုးပြီးချမ်းသာလာတိုးပြီးချမ်းသာလာပါရဲ့ဗျာဟုတ်ပြီအဲ့ဒါကြောင့်မလို့မဟာပလင်ကိုအပြစ်တင်တဲ့ပုံကိုယ်တွေဒီဒီမဟာပလင်ဟာအပြစ်ရှိပါတယ်လို့ပြောရင်ထိုပုံကိုမှန်မမလားမမှန်ပါဘူးဗျာမမှန်ဘူးတင်ပါဗျာကဲမင်းတို့ကမင်းတို့မဟာပလင်ချိတ်ကြကွာဆိုအောင်မမလားမောင်မြင်နိုင်ပါဘူးဗျာ။အေးဒီလိုပဲဦးဇင်းတို့ကခုနဖះညွှန်ကြတဲ့အတိုင်းခန္ဓာကိုယ်အတဘောကိုတဲ့နော်ညှင်းစေတဲ့ငါညှင်းစေရမယ်ပင်ပန်းခြင်းကပြုတဲ့ငါပြုရမယ်တဲ့ဘာဖြစ်လဲဆိုတော့အကုသူတရားတွေဆုံးပြီးကုသူတရားတွေတို့လို့တဲ့မရအဲ့လိုဟောတာတဲ့အဲ့တော့မဟာပလင်ကိုကြောက်တယ်ကြောက်တယ်ဆိုတဲ့ပုံကိုယ်တွေကိုတခါကြီးကဘယ်လိုတိုက်တွန်းမလဲဆရာတော်ကြီးရဲ့ဂုံသတင်းနဲ့တပည့်တော်လက်တွေ့ကျင့်ကြရတဲ့ကျင့်စဉ်တွေဟာအင်မတန်ကြိုးကြီးမားတဲ့အတွက်မကြောက်မရွံ့ရဲရဲဝံ့ဝံ့နဲ့ဇွဲတင်ပြီးတော့မှဒါသိဉ္ကြီးခံခြင်းတရားတရားကြီးမားခြင်းကိုကျွန်တော်တို့အရင်တည်ပြီးဒါအသေးတတ်နိုင်တဲ့ဤကောင်းဤမြတ်ပါလို့ဒါကျန်တဲ့ယောဂီများကိုသတင်းပေးစီပေးကြပါတယ်သာဓုခေါ်ကြယောဂီနံပါတ်130ယောဂီရဘယ်လာအထုတ်တာလဲတပည့်တော်မင်္ဂလာတော်ဝါလက်ကပဲဟုတ်ပြီပေါက်ကောင်းပါဗျာဟောပေါက်ကောင်းပါညီမခင်အဲတော့မဟာပလင်9နာရီချိတ်တဲ့ဒီကျင့်စဉ်ဟာယောဂီအတွက်ကောင်းကျိုးဆိုးကျိုးဘယ်လိုရှိတယ်ဆိုတာလေးကိုတွေ့သဘောနဲ့လျှောက်ပါဦးဆရာတို့ဖခင်ကြီးမင်းကြားတဲ့ဘောလုံးဝင်းလောက်ကြီးတဲ့စိတ်နှုံးကြီးတဲ့ဒါတဲ့ချမ်းသာမှုရမယ်ဆိုတဲ့တိုင်းတတိုင်းခံစားလို့ပြောမတတ်အောင်ဝန်သားမိပါဗျာအခုတခါကြီးစိတ်ထက်ပါဘလို့နေလဲစိတ်ချမ်းသာနေပါဗျာငြိမ်းချမ်းနေလေတင်ပါဗျာအငြိမ်းတက်ရပြီအရင်တော့အပူဓာတ်တက်နေတာတင်ပါဗျာအခုအပူဓာတ်ကိုဆွဲနှုတ်တော့အေးဓာတ်ကျန်နေခဲ့တယ်နော်အဲ့ဒီအေးဓာတ်မှာတခါကြီးစိတ်ကလေးမခွာကျင်တော့ဘူးတင်ပါဗျာအေးအဲ့လိုအငြိမ်းဓာတ်အေးဓာတ်ကိုရကျင်လို့ဦးစင်းတို့ဒေါသလောဘမိချမ်းနေကိုဆွဲထုတ်တာအဲ့လိုဆွဲထုတ်တဲ့ကြောင့်ယောဂီကလည်းရင်းနှီးရတယ်ဦးစင်းတို့ကလည်းပံ့ပိုးရတယ်အဲ့လိုသရာဘက်ကလည်းခိုင်ကန့်နေဆရာဘက်ကလည်းခိုင်ကန့်နေဆိုရင်ဒီချမ်းသာတဲ့တက်ကတေချာပေါက်ရတာပဲအဲ့တော့ကျန်တဲ့ဘုရားယောဂီတွေကိုဒီကျင့်စဉ်နဲ့ပတ်သက်လို့တခါကြီးဘလို့များဝေဖန်ပြမယ်ဆိုတာရှောက်ထားပါဦးဒီမိတော့ဒီနားမှာတကယ်ရှင်ပေါင်းရင်းရှိပါတယ်ဒီပြောစာအုပ်တွေဖတ်ကိုရင်နားတော့ဒီနားလာလေ့လာတော့တဲရဲမှာဝင်ရင်တော့တရားဖွဲ့ရဖြစ်တယ်ကျန်နေမသွားနဲ့တပည့်တော့ဘာသွားတွေးမိပြန်လဲဆိုတော့စိတ်ကြောင်းတော့ဝင်အောင်မှာဘုရားနှစ်ကျင်ရောက်တယ်အဲ့မှာစိတ်ကြောင်းသမားဖျားမမသိဘူးဖျားနဲ့နီးရဲနဲ့ဝေးနေတဲ့လူလိုဆိုဖြစ်မှာပဲပြောတာတူတင်လေ့လာတာသူတို့ပြောတော့မယုံမအောင်ကြအများပါစားဖျားမှာနားနားမဆုံးမအောင်ဖျားမရောက်ရအောင်လားလာခဲ့တဲ့ဒီလိုအကျူးကျူးများကိုရတာဖြစ်တဲ့အတွက်ကြောင့်တပီတော်နဲ့အတူတူယနေ့လာရောက်ပြီးတော့လေ့ကျင့်ရတဲ့ယောဂီအားလုံးပေါင်းရတယ်မိမိနဲ့ဒီအားလုံးမှာဒီလိုသွားဖို့တိုက်တွန်းဖို့သွားတဲ့ခါမှလည်းတရာတာကောင်းကောင်းနဲ့သူများပြောလို့ဒါမျိုးမဖြစ်ပဲနဲ့ယုံကြည်မှုနဲ့လောက်ကိုလို့
Siang lomba sura sana, mula lawu sura tak lomba lupa siapa. Taruh kau jangan.